အခုဆက်လက်ပြီး83ဂျိန်လုံကင်ွယ်နှင်းမြအကြောင်းကိုကြပြပေးသွားမှာပဲဖြစ်ပါရင်ခုစုပြီးနောက်ကင်ွယ်ကျင်းအတီးကုအိတ်ထဲမှအတီးမြကိုတလုံးချင်းလက်ဖြစ်ထုတ်ယူပြီးဘန်းထဲတွင်ထားပါအတီးမြကိုထုတ်ပုံးမိဆောက်ဝူတို့မဟုတ်နေရာတို့ဂယူတဆိုင်တည်ယူရပါမယ် အတိထဲ့ထားပြီးတော့ဗံများကိုတည်ယူပို့ဆောင်ရန်ဆောက်ဆိုင်ရမည်ဆိုပါက၎င်းတို့ကိုအရေးထဲတွင်ထားပေးရပါမည်။အရေးမရှိပါကထူပတ်လို့ဖြစ်ပြီးအပေါ်မှအုံမှုပေးထားရပါမည်။မိုးကတားဖြစ်ဖို့အုပ်ချင်းကိုမပြုတ်လို့တဲ့မှာအပေကျောက်ဆိုတော့၎င်းကလေဝင်လေထွက်ကိုပိတ်ပေတာစီတကယ်တို့ဖြစ်ကမိုးကအောက်တွင်အပူချိန်များမြင့်တက်လာမည်ဖြစ်ပါသည်။ကုဆွေရိတ်သိမ့်ပြီးတော့အတိများကိုစိုက်ခင်းမှာတက်နိုင်သမျှမြင်းမြန်ရွှေ့ပြောင်းပေးရပါမည်။ကုဆွေရိတ်သိမ့်ပြီးတော့အတိများကိုထုံနေတွင်ပင်ထုတ်ဖို့ကဈေးွက်သူမဟုတ်အီးသူလောင်ကန်တို့အရောက်ပို့တင်ပါ၏။ အတန်းအစားခွဲခြင်းနဲ့ထုတ်ပို့ခြင်းအတိဖိကျခန့်ရခြင်းနဲ့ပသက်၍ကျိုတဲ့3ပြူရအရေးကြီးပါတယ်။ကြိုက်တွင်မေသူအားလက်အိတ်ဝေးရပါမယ်။အတင်းညာများကို6မစနစ်မီလီမီတာရှိခန့်ဓာတ်တစ်ထပ်ဖြင့်ဖြတ်ပေးရပါမယ်။နိုင်ငံသားတက်ပို့ရာအတွက်အတိနေထားပေါ်မူတည်ပြီးအတန်းအစားခွဲရပါမယ်။အမျိုးအဖြစ်အပြည့်နာစာကင်း၍ပုံမှန်ဒရမှန်ကန်သောအတိရများနိုင်ငံသားတက်ပို့ရာတင်တော်ပါ တင်တော်တော်ရိတ်သိမ်းခြင်းလုံးဝတဆီတမျိုးမျိုးကိုအသုံးပြုခြင်းနဲ့လိုအပ်ပါကဖျောင်းအုပ်ခြင်းများပြုလုပ်ပြီးတင့်တင့်သောဘူးများတက်တာများလေးကိုထည့်၍ထုတ်ပိုးရပါမယ်။အေးခန့်တူလောင်ခြင်းအတိမ့ခြင်းနောက်ကျစီရန်အတွက်အတိများကိုအေးခန့်ဘူးခြင်းတွင်မြ мян တူလောင်ရပါမယ်။အပူချိန်လေးလေးအတိမ့ရန်ကြာလေးဖြစ်ပါတယ်။သို့သောအလွန်နှိမ့်သောအခန်းအေးဘူးခြင်းသည်အတိကိုထိကြိုက်စေပါလိမ့်မယ်။ထောက်ပတိများကို၅ .5 မှ9ဒီဂရီစင်နီဂရိတ်ဖြင့်အေးခန့်တူလောင်ခြင်းကရေဘူးရအဖြစ်အကောင်းဆုံးဖြစ်ပါတယ်။ဆော့ဆော့ရင်းမဲ့လာသောအတိများကိုအနှေးငယ်ဘူးများသောဘူးခြင်း တူလောင်၍နောက်ကြမထွက်လာတော့တိမြကိုအနေငယ်ပုံနေတော့အပူချိန်မှာတူလောင်နိုင်ပါတယ်။အခုဆက်လက်ပြီးထောပတ်တီစိုက်ပျိုးစီပွားစီမံခြင်းအကြောင်းကိုဆက်လက်ပြောပြတော့ပါဖြစ်ပါတယ်။မှတ်တမ်းထားရှိခြင်းထောပတ်တီပင်ဟာနှိရှိပင်တမျိုးဖြစ်တဲ့အတွက်ကုန်ကြမ်းစိတ်နဲ့ပြင်ရချက်ကိုအလွယ်တကူခတ်မှန်းသိရှိနိုင်မှာမဟုတ်ပါဘူး။စက်တဲ့စိုက်ပျိုးရန်ပြင်ဆင်တဲ့ချိန်မှာစရွေးကုန်ကြမ်းစိတ်များကိုမှတ်တမ်းမှတ်ရအများထားရှိရန်ပိုမိုလိုအပ်ပါတယ်။ ဆဗို့တူရီယာစိုက်ခင်းမှတ်တမ်းများကိုသိသိချင်းဖြင့်ရခေနှစ်မြားကြီးလုံဆောင်ချက်တွေကိုပြန်လည်တုံးသက်နိုင်အောင်တာမကနောက်ရတီတွေအတွက်ပါအစီအစဉ်ချမှတ်နိုင်ပြီးရွေးချယ်ဆုံးဖြတ်မှုများကိုပြုလုပ်နိုင်မှာဖြစ်ပါတယ်။ဝင်ငွေနဲ့အသုံးစိုက်ကိုလည်းတိရှိတွက်ချက်နိုင်ပြီးမိမိတို့ရဲ့စိုက်ခင်းငွေမျိုးပေါင်းများအားတကြက်များနဲ့အားနေကြက်များကိုနားလည်နိုင်ပါမယ်။ထို့မှတစ်ဆင့်မိမိတို့ရဲ့စိုက်ခင်းကိုကောက်စာစီမံခြင်းဖြင့်စီမံခန့်ခွဲမှုဆိုင်ရာများလည်းတိုးတက်လာပါလိမ့်မယ်။ ဆိုင်ကယ်မတန်းထားရှိရတွင်တွင်အဆုကုံကြစေလိုအပ်ကြစေရိတ်သိမ်းချိန်လုံးကုံကြစေများပါဝင်သောထွန့်ငွေစရင်နဲ့တီးနံ့ရောက်ချခြင်းမှပြန်ရချက်များအပေါ်အခြေခံ၍နှဲ့လိုက်အရှုံးမြတ်များကိုတွက်ချက်၍ထည့်သွင်းမှတ်သားရပါမည်တန်ဖိုးမြင့်ဆောင်ရွက်ခြင်းရောက်ချမိစေကွယ်ပေါ်မှုဒီ၍ထုတ်ကုန်တန်ဖိုးများကိုသတ်မှတ်နိုင်လိုမြင့်တင်နိုင်ပါတယ်ထုတ်ကုန်မှာတန်ဖိုးဒီမိမိရောက်ချလိုသောပုံစံပေါ်မှုဒီ၍꿰ပြနိုင်ပါတယ် တယ်မုံမြင့်ထုတ်ကုန်ဈေးွက်ကိုမြောက်မှမှာကထုတ်ဈေးွက်ဤအနှိမ့်ဆုံးလူဝချက်များကိုဖြည့်စည်းပေးရန်လိုအပ်ပါတယ်ဈေးွက်ချိတ်ဆက်မှုနဲ့ဈေးွက်အလားလားရောင်းချမှုပုံစံနဲ့ရောင်းချသည့်အချိန်ပုံမှုတည်၍ဈေးနှုန်းတည်ကွာခြားနိုင်ပါတယ်ဈေးွက်တည်တဲ့အချက်လက်ရရှိနိုင်မှုတည်ဈေးကောက်ရရှိရန်နှင့်ဈေးွက်ရရှိရန်အရေးပါသောအခမ်းကဏ္ဍတစ်ရပ်ဖြစ်ပါတယ်ဒါကြောင့်စင်စက်မပြတ်ဈေးွက်တည်တဲ့အချက်လက်ရရှိနိုင်ရန်ထောပတ်ဆိုင်ပြောသူတွေက ဝေယုဒမြာပွဲစားကုန်တယ်မြာဝင်ဆောင်မှုပေးသောလုံရမ်းမြာအဖွဲစီမြာနဲ့ချိန်ဆက်၍ဥပပေါင်းဆောင်ရွက်ရန်လိုအပ်ပါတယ်။ရောက်ချရမှာလဲတဦးတယောက်တည်းရောက်ချခြင်းနဲ့ပွဲစားမြာမှတစ်စင်ရောက်ချခြင်းထက်အပွဲစုဖွဲ့သူမဟုတ်အတင်းဖြစ်အကျိုးတူဘူးပေါင်း၍စုပေါင်းရောက်ချခြင်းကများစွာအကျိုးဖြစ်ထွန်းစေပါတယ်။စိုက်ပြိုးထုံးလုပ်မှုတို့မြာစုပေါင်းဆောင်ရွက်ရောက်ချခြင်းဖြင့်ဈေးခွက်အစ်တမြာကိုလည်းဖန်တီးတည်ဆောင်နိုင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်